ရာလေးကျော်အဲအန်ဒီရဲ့သားရဲ့တမီးကြီးဆိုလို့ရှိရင်သားတို့လိုလိမ့်မအောင်အများကြီးတင်ပေးရမယ်သူတို့မင်းသားမင်းမီးဖြစ်ချင်တဲ့အခါကျရင်ကြီးလာလို့ရှိရင်သားတို့ကတွဲခေါ်နော်ခေါ်မခေါ်မလားဩကလေးညကအမားတို့ဒါမိနစ်ကလည်းတို့နဲ့အမားတို့စုံနေ။ဒါကလေးညကဒါအနုပညာမှာလည်းချွတ်ချွတ်ထက်မြက်တဲ့ကလေးညပေါ့နော်။ပြည်သူကလည်းချစ်တယ်။ဒါလေးညကမဆီလာမယ်ဆိုအမပထမဆုံးနဲ့ပြောတာပေါ့နော်။ပြီးတော့တို့မျက်စိရှိပါတယ်။လူမျိုးကြီးတွေဖြစ်လာကြတယ်လို့တွေ့လိုက်တဲ့အခါမှာနော်။ဟုတ်တယ်လေ။အမကလေးနဲ့တို့ရောပြီးဆိုတာလေးဟိုမြင်ရတော့မှပီတိဖြစ်တာပါဒီမှာလေ။အဲ့ဒီကလေးမနာကတော့အေးပါရမ်းစိတ်လို့ရှားနေတာ။ဟာရမ်းစိတ်ရှားနေ။လာရောင်လေးရကိုရမ်းပြော်နေရမ်းပြော်နေဘာလို့ပြောရလဲဘာလို့ပြောရလဲဆိုအများညက်လေးတွေ့ရတယ်ဘူးတော့ဆော်လဲဆော်ရတယ်ဘာလဲညီလေးညီမလေးတို့နဲ့တွေ့ရတာရမ်းပြော်တာပေါ့ရမ်းပြော်တာပေါ့သူတို့ကအိမ်မှာအဖော်မရှိဘူးဆိုတော့တောင်းနေရောက်ကဆော်လိုက်ရှားလိုက်အိမ်လိုက်နေဆော်လုံးနေတဲ့ဓာရီပဲဒီမှာညီမလေးပြေးလိုက်မယ်ဒါတော့ဒီမှာညီမလေးမရှိဘူးဆိုညီမလေးခေါ်ပါမလားတရားလာဆိုတော့ပြည်ရခေါင်းဒီမှာဒီမှာပေးမလားမေးကြည့်လားဟုတ်တိ့ကိုပေးမလားတတိယတော့မပေးဘူးတတိစီမှာလာလေညီမလေးโอเคတဲ့โอเคလာမှာလာဆွေးထူပေါ့ဆွေးတဲ့ဆွေးတဲ့ဇာတ်လားညီမလေးကညီလေးလေးကိုပူချစ်တယ်အော်ညီလေးကိုပူချစ်တယ်တဲ့တာဘယ်တာဘယ်တဲ့ဒီနေ့ကတော့တာတို့အကြိုက်ဆုံးအီရူမာမုတ်ရဲတာတို့ကျန်သူအီရူမာမုတ်ရဲဘွားရင်ရှင်လန်းဝေဖာရဲမောင်နေဝဲမဟုတ်တော့ရလားလူရပါဩအင်းကြီးလေးတွေတွေ့ရနော်အော်အင်းကြီးလေးကတော့တတောင်းခွန်ရှာထားတဲ့ပတ်စံနဲ့ဝေရတာပေါ့ဩတော်တော်လိုက်တာလူကြီးလာကြီးရလားဟုတ်ဘူးပြင်းနေကြီးလူကြီးကလာလူလာတော့စားလို့တော့ဘူးအကုန်ဝိုင်းတာမကုန်သေးဘူးကြံသေးတယ်အဲ့နဲနဲနဲကောင်းလိုက်ကောင်းလိုက်ချစ်ရလေကျော်ကလေးရဖြူစင်တယ်အခုကျွန်တော်စကားပြောတာနဲ့တို့တို့ရှင်ထဲမှာတို့ဟန်ဆောင်မှုမရှိဘူးဖြူစင်တယ်အဲ့အမကလေးဆိုချစ်တယ်အဲ့ဘောနော်ဒါဒီအမလည်းဒီကလေးတွေတဖြည်းဖြည်းနဲ့မြားလာတာလေအဲ့လိုကလေးတွေရဖြူစင်မှုတွေချစ်တာတွေနဲ့မြားလာတာပေါ့ဒါအခုဆိုတို့ကြည့်ပါလားအန်ဒီရဲ့သားရဲ့တမီးတွေဆိုလို့ရှင်သားတို့လိုလိမ့်မအောင်အများကြီးတင်ပေးရမယ်တို့မင်းသားမင်းမီးဖြစ်ချင်တဲ့အခါကျရင်ကြီးလာလို့ရှင်သားတို့ကတွဲခေါ်နော်ခေါ်မှာလားဩအဲဆုံးမနာမယ်ဆိုတော့တအားအခုမှဒါအညွတ်တူနဲ့တက်တဲ့ရွယ်လေးတွေခလေးတွေဆိုတော့ဟလာပညာတတ်ကြီးဖြစ်ပါစေလို့ရင်ဆုတောင်းမယ်ပြီးရင်ကိုဝါသနာပါတဲ့အလုပ်တွေမှာအောင်မြင်ပါစေပြီးရင်မိဘကိုအများကြီးလှူကျွေးနိုင်ပါစေတာနာရီပြုနိုင်ပါစေပေါ့နော်ယေရှုနဲ့ပြုပါစေယေရှုနဲ့ပြုပါစေဟုတ်ကဲ့ပါရှင်အဲအနီကိုကျတော့တားပါဆုတောင်းမိမလားဆိုအဲဒီနဲ့တက်ပြီးဖြစ်ပါစေဟုတ်တယ်ကိုတော့အနီစစကလေးတကယ်လေဆူတောင်းပေးရဆိုတာလေမြင်မြန်ကြီးပါစေအော်ရေကလေးမြန်ကြီးပါစေအဲ